Galaxy S22 Ultra long time note fan တွေတော့ Dream Phone ပါပဲကြီးမားတဲ့ display productive ဖြစ်တဲ့ S Pen တို့က note fan တွေတဲကြိုက်ကြတဲ့ feature တွေပါ S Pen ဘေးလင်ပါလာတဲ့ Galaxy S22 Ultra မှာအသုံးဝင်ပြီးတော့လူသိမ့်သိသေးတဲ့ feature ချို့ကိုစမ်းပြကြပါတယ်နောက်ပြီး iOS ကနေ Android ပြောင်းနေတဲ့သူတွေအတွက်ဘာလို့ Galaxy S22 Ultra ကိုရွေးတင်လဲဆိုတာလေးကိုလည်းပြောပြပေးသွားမှာပါ Galaxy S22 Ultra ကိုပထမဦးဆုံးအနေနဲ့ activate လုပ်တဲ့အခါမှာ Samsung Smart Switch ကြောင့်ကိုယ့်ရဲ့ iOS device ရဲ့ file တွေကို over the air ကနေလွယ်ကူပဲပြောင်းလို့ရပါတယ် iOS ကနေ Android flagship ကိုပြောင်းဖို့စဉ်းစားနေတဲ့သူတွေအတွက်ဘာလို့ Galaxy S22 Ultra ကိုရွေးတင်တာလဲပထမဦးဆုံးချက်ကတော့သူ့ရဲ့ S Pen ပါ Galaxy S22 Ultra မှာဘေးလင်ပါလာတဲ့ S Pen ရဲ့ latency က 2.9 millisecond ပဲရှိတဲ့အတွက် notes တွေ sketch တွေမှတ်တဲ့အခါမှာလုံးဝ paper ပေါ်မှာမှတ်နေရတဲ့ feeling မျိုးကိုပေးပါတယ်နောက်ပြီးတော့အားလည်းချိန်မှာ drawing တွေ coloring တွေနဲ့အချိန်ကုန်ကျင်တဲ့သူတွေအတွက်အခြား third party app တွေလည်း down နေကြမလို့ဘူး app command ရဲ့ option ထဲမှာဒီ notes တွေပါတယ်မှတ်ဖို့နဲ့ဒီ coloring လုပ်ဖို့အတွက် coloring ဆိုတဲ့ app နဲ့ပုံဆွဲကျင်တဲ့သူတွေ live drawing ဆွဲကျင်တဲ့သူတွေအတွက် pen app ဆိုတဲ့ app တွေပါတဲ့အတွက်ဒီဟာတွေနဲ့လည်းလုံးဝအဆင်ပြေတယ် S Pen ဘတ်စုံသုံးလို့ရတယ်ဆိုတော့ note fan တွေကောင်းကောင်းသိပါတယ် S Pen မှာပါတဲ့ button သုံးပြီးတော့ဓာတ်ပုံရိုက်တဲ့အခါမှာကင်မရာကိုအရှိနဲ့နောက်နဲ့ပြောင်းတာဒါမှမဟုတ် shutter ခလုတ်အနေနဲ့သုံးနိုင်လဲလုပ်လို့ရတယ်အဲ့ဒီပြင် air gesture ကိုသုံးပြီးတော့လဲ zoom in zoom out ကိုဖုန်းကိုမထိဘဲနဲ့လုပ်လို့ရသေးတယ်နောက်ဆုံးအနေနဲ့ S Pen နဲ့ပတ်သက်ပြီးအရေးကြီးတဲ့ feature လေးတစ်ခုပြောပြပေးခြင်းတယ်သတိမေ့တတ်တဲ့သူတွေအတွက်ပေါ့ကိုယ့်ရဲ့ S Pen ကိုသုံးပြီးတော့ဟိုနားချဒီနားချနဲ့မေ့ဖယ်မယ်ဆိုလို့ရှိရင်ဒီ feature လေးကို on ပေးဖို့လိုလိမ့်မယ် air command ရဲ့ option ထဲမှာ remove အောက်မှာ warn if S Pen left behind ဆိုတဲ့ဟာလေးကို on ပေးထားဖို့လိုပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ S Pen လေးကိုထုတ်သုံးပြီးတော့တနေရာမှာကြံခဲ့ရဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းကကိုယ့်ကိုပြန်ပြီးတော့သတိပေးမှာပါအဲ့တော့အဲ့ကြလို့ရှိရင်တော့ S Pen ကိုကြံခဲ့တာတို့မေ့တာတို့လုံးဝမဖြစ်တော့ဘူးပေါ့ Samsung ဆိုလို့ရှိရင် display ဘက်မှာဘယ်လောက်ထိဆရာကြလဲဆိုတာလူတိုင်းသိပါတယ်ဆိုတော့ S22 Ultra ရဲ့ display ကပို့ပြီးတော့မှ intelligent ဖြစ်လာတယ်ဆိုတော့ brightness က1950 nits ဖြစ်တဲ့အတွက်လက်ရှိ smartphone တွေထဲမှာတော့အမြင့်ဆုံးပါပဲဆိုတော့ display setting တွေက extra brightness ဆိုတာလေးကိုတော့ on ထားပေးဖို့လိုတယ် vision booster ဆိုတဲ့ feature ကalgorithm သုံးပြီးတော့ကိုယ့်ရဲ့ surrounding က lighting တွေကို algorithm သုံးပြီးတော့ tracking လုပ်ပေးတယ်ပြီးတော့ကိုကြည့်နေတဲ့ content ရဲ့ contrast နဲ့ color တွေကိုဆွဲတင်ပေးလိုက်တယ်အဲ့ဒီအတွက်ကြောင့်ဒီလိုနေရာအောက်မှာတော့မှလင်းအားနဲ့ content တွေတော့ကြည့်လို့ရသွားတယ်ဆိုတော့မနက်ကနေပြီးတော့အခုနေ့လယ်တနာရီခွဲထိကျွန်တော်ဒီဖုန်းနဲ့ဓာတ်ပုံတွေရိုက်တယ်ဗီဒီယိုတွေရိုက်တယ်တောက်လျှောက်သုံးလာတယ်ဘက်ထရီက 76% အောင်ကျန်ပါသေးတယ်ရှေ့ဘက်ကိုရောကြောဘက်ကိုရော Gorilla Glass Vitus Plus နဲ့အုပ်ပေးထားတာဖြစ်တဲ့အတွက်ရှေ့ရဆင်းရတန်းတွေကနေအပြည့်အဝကာကွယ်ပေးမှာပါဘေးပေါင်တွေကိုလည်း polish လုပ်ထားတဲ့ aluminum frame နဲ့တန်ကြပ်ကာလို cover ပေးထားတာဖြစ်တဲ့အတွက်အကြမ်းပတမ်းလုံးဝခံတယ်ပုံမိုက်တာဖုန်းမှာရော Galaxy S Pen မှာရော IP68 water resistant ပါတာဖြစ်တဲ့အတွက်မုံမိမှာလည်းကြောက်နေကြမလို့တော့ဘူးပေါ့ကျွန်တော် Galaxy S22 Ultra ရဲ့ photography နဲ့ videography ကို Star CD ရဲ့ Star Ferry ပေါ်မှာစမ်းရမယ် Let's go ကင်မရာလည်း Pro level grade တွေပါလာပြီအထူးသဖြင့်ဒီ S22 Ultra ရဲ့ zoom ပေါ့အရင် S20 S21 ရဲ့ zoom တွေတဲ့အများကြီးကိုမှပို့ပြီးတော့ stabilize ဖြစ်လာတယ်ကျွန်တော်တို့ဒီ portrait တွေပါရိုက်တဲ့ခါမှာ 3x zoom နဲ့ရိုက်တဲ့ခါမှာလည်းအရင် stabilize ဖြစ်တဲ့အပြင်ကျွန်တော် against light ရိုက်တဲ့အချိန်မှာတော့မှပုံတွေကတော်တော်လေးမိုက်တာကိုတွေ့ရတယ်ဆိုတော့သူ့ရဲ့ OIS ကလည်းဒီ camera ရဲ့ across all ပေါ့နော် telephoto ultra wide အကုန်လုံးမှာ stabilize ဖြစ်လာတယ်ကျွန်တော်တို့ 100x space zoom ဆွဲတဲ့နေရာမှာလည်းတော်တော်လေးကိုမှငြိမ်တာတွေ့ရတယ်ပြီးတော့လှေပေါ်မှာကျွန်တော်အရန်လှုပ်နေတယ်ဗျာအရန်လှုပ်နေတဲ့အချိန်မှာတော့ဒီ 3x ရဲ့ portrait တွေနောက်ပြီးတော့ဒီ zoom ဆွဲတဲ့ဟာတွေအရန်ကိုမှအရန်ကိုငြိမ်တာတွေ့ရတယ်ဆိုတော့တုံတန်ရောလက်မငြိမ်တဲ့သူဆိုလို့ရှိရင်တော့လုံးဝကိုစိတ်ပူနေကြမလို့ဘူး cinematic ဖြစ်တဲ့ဓာတ်ပုံတွေဗီဒီယိုတွေဖန်တီးလို့ရပါတယ်နောက်ပြီး S series မှာလူကြိုက်များခဲ့တယ် Director View set ပါလာတယ်အဲ့ဒီပြင် feature အသစ်ဖြစ်တဲ့ auto tracking ဆိုတာလည်းပါသေးတယ်ဒီ auto tracking က ultra wide နဲ့ telephoto lens နှစ်ခုလုံးကို seamlessly ပေါင်းပြီးတော့ဒီလူရဲ့မျက်နှာကို track လုပ်ပြီးတော့သူသွားတဲ့အတိုင်းလိုက်ပြီးတော့ tracking လုပ်ပေးရပါဆိုတော့ဒီဟာလေးကပြောရမယ်ဆိုလို့ရှိရင်တော်တော်လေးကို fan ဖြစ်ပြီးတော့ကြားရလဲတော်တော်လေးမိုက်ပါတယ်အခုလိုမျိုး sunset ချိန်ပေါ့နော်လင်းအောင်အရင်ကြီးလဲမလင်းဘူးအရင်ကြီးလဲမမှောက်ဘူး nightography 3လောက်ထိအောင်လဲမမှောင်သေးတဲ့အချိန်မျိုးဆိုလို့ရှိရင်သူ့ရဲ့ pro mode ကိုသုံးပြီးရိုက်လို့ရတယ် pro mode ကိုသုံးပြီးတော့ setting တွေကိုကိုယ့်ဘာသာကိုစိတ်ကြိုက်တစ်ခုချင်းစီချိန်ပြီးတော့ professional ကြတဲ့ photography ကိုစမ်းသပ်လို့ရပါသေးတယ်
resolution ဖြစ်တဲ့ 108 megapixel နဲ့ super clear lens ကိုသုံးပေးထားတာဖြစ်တဲ့အတွက်ကျွန်တော်အလင်းအောင်ဖြိုးဖျအခြေအနေနဲ့လုံးဝညဘက်အခြေအနေမှာတော့မှအရန်ဟိုမှာ detail မြင့်တဲ့ဓာတ်ပုံတွေရိုက်လို့ရတယ်ဆိုတော့ S22 Ultra မှာပါတဲ့108 megapixel နဲ့ super clear lens တို့ကြောင့်အခုလိုမျိုးအလင်းအောင်အားနည်းနေတဲ့အချိန်နဲ့ညဘက်တွေမှာတော့မှ detail ကောင်းတဲ့ပုံတွေရိုက်လို့ရသေးတယ်အဲ့အတွက်မနက်ကနေညသကောင်ထိ color နဲ့ contrast consistent ဖြစ်တဲ့ပုံတွေရိုက်လို့ရပါတယ်ဒီ low light photography experience ကို Samsung nightography လို့ခေါ်ရပါတယ်ဆိုတော့ကျွန်တော်စမ်းကြည့်ရသမျှဖုန်းတွေအားလုံးထဲမှာတော့ဒီကောင်ကလောလောဆယ်မှာတော့ night mode နဲ့ပတ်သက်လာရင်အကောင်းဆုံးပဲဆိုတော့သူ့ရဲ့ဒီ nightography ကို photo တွေမကဘဲနဲ့ video မှာလည်းရိုက်လို့ရသေးတယ်ဒါပြီးတော့စိတ်ပါ 8K ပါရိုက်လို့ရသေးတယ်battery ဘိုင်းမှာတော့ S22 Ultra all day heavy usage ကို survive ဖြစ်နိုင်တဲ့အပြင်ညနေမှာကျွန်တော်တနေ့ကုန်သုံးပြီးသွားလို့ညနေပိုင်းမှာတော့မှ battery က 30% လောက်ကျန်သေးတယ်ဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီနေ့မနက်ကနေပြီးတော့နော်အခုညနေ9နာရီခွဲလောက်ရောက်တဲ့အချိန်အထိကိုတောက်လျှောက်သူ့ကိုဓာတ်ပုံတွေရိုက်တယ်ဗီဒီယိုတွေရိုက်တယ်နောက် internet တွေလည်းသုံးတယ်ပေါ့နော် battery က 39% လောက်ထိကျန်သေးတယ်ဆိုတော့အပြန်သွင်းမယ်ဆိုလို့ရှိရင်လည်းသူ့ရဲ့45 watt fast charging နဲ့ပြန်သွင်းမယ်ဆိုလို့ရှိရင်0 to 60% ကိုမိနစ်20အတွင်းမှာအမြန်ပြန်ဖြည့်ပေးနိုင်ပါတယ်ဆိုတော့ battery ဘိုင်းမှာတော့ S22 Ultra လက်ရှိ Android phone တွေထဲမှာအကောင်းဆုံးလို့တော့ပြောလို့ရတယ်ဗျ။သုံးရ experience ကတော့လက်ရှိ S series line ထဲမှာအမြင့်ဆုံးဖြစ်တဲ့အတွက်ဘာမှပြောနေကြမလို့ One UI 4.0 ကလည်းသူ့ရဲ့ color တွေ theme တွေကတေးသေးသက်သက်နဲ့လက်တစ်ဖက်တည်းနဲ့သုံးရအဆင်ပြေအောင်ဖန်တီးပေးထားတဲ့အတွက်သုံးရတော်တော်လေးမှ smooth ဖြစ်တယ်။ဆိုတော့ဖုန်းကလည်းမထူမပါဆိုတော့လက်ထဲမှာကိုင်းရတော်တော်လေးတော့မိုက်ပါတယ်။ Okay ဆိုတော့ကျွန်တော်ဒီနေ့တနေ့ကုန်စမ်းပြသွားတာကတော့ S22 Ultra ရဲ့ amazing feature တွေပဲဆိုတော့လက်ရှိမှာ iOS ကနေပြီးတော့ Android flagship device တစ်လုံးကိုပြောင်းမှုစဉ်းစားနေတဲ့သူတွေအတွက် S22 Ultra ကိုဘာကြောင့်ရွေးသင့်လဲဆိုတာတွေကျွန်တော်စမ်းပြသွားတာပဲဖြစ်ပါတယ်ဆိုတော့ S22 Ultra ကပြောမယ်ဆိုလို့ရှိရင်Samsung အတွက်ကော Note fan တွေအတွက်ပါ win-win လို့ပြောလို့ရတယ်ဖုန်းတစ်လုံးမှာ S series ရဲ့ Pro Camera System နဲ့ Note series ရဲ့ Productivity ဖြစ်တဲ့ S Pen တို့ကို one package ပေါင်းမိလိုက်တာဖြစ်တဲ့အတွက် Note fan တွေမကဘဲနဲ့ S Pen တွေပါစိတ်ကျေနပ်မှုလုံးဝအပြည့်အဝပေးနိုင်မဲ့ဖုန်းတစ်လုံးပဲဖြစ်ပါတယ်